မင်္ဂလာပါထဲမထော့ခ်ချန်နယ်မှာကြိုဆိုပါရစေ။ဤချန်နယ်မှာမြန်မာပြည်၏အထင်ကရဆရာတော်ကြီးများမှဟောကြားဆုံးမအပ်သောလောကအကျိုးပြုလူသားအကျိုးပြုအဆုံးအမအပြင်ဗုဒ္ဓတရားတော်များကိုလေ့လာလိုက်စာသူများစိတ်ငြိမ်းချမ်းပြီးဘာသူများမှအောင်မြင်မှုများစွတ်ကူးလိုသူများအတွက်တရားထိုင်ခြင်း meditation အကြောင်းအရာများကိုဆွေးနွေးပို့ချခြင်းဟောကြားခြင်းများကိုဦးစားပေးတင်ပြထားပါသည်။ဒါကြောင့်ယခုတရားတော်ကိုစတင်မနာယူခင်မှာသူတော်ကောင်းတရားများပြန့်ပွားစေရန်အလိုငှာဤ channel ကိုကူညီပံ့ပိုးပေးခြင်းအနေဖြင့် subscribe လုပ်သွားပေးကြပါအောင်လို့တောင်းဆိုလိုက်ပါရစေ။ကျေးဇူးတော်ရှင်ဆရာတော်ရှင်လက်မြတ်ကြီးဗျာ။ယနေ့ညသာသနာတော်နှစ်2566နှစ်ကောဇာတက္ကတိ1384ခုနှစ်တပိုးတယ်လာဇန်17ရက်2023ခုနှစ်ဇန်နဝါရီလ31ရက်အင်္ဂါနေ့ညဓမ္မဒါနပုသောရှင်များဖြစ်ကြသောနှစ်ဖက်သောမိဘများကိုယေຊုအမှုထား၍ USA နိုင်ငံ၏ဥမိုးကြော်ကြော်ဒေါ်နန်းဆန်လိုင်းသာဆန်ရဲထက်တမီနမ်းမြတ်နိုးကြော်မိသားစုကိုနတ်ရန်အောင်၏မွေးနေ့အလူဦးတန်းဝင်းမိသားစုဆရာလေးဒေါ်ဟင်မဝါနှင့်ထိုင်းဝမ်နိုင်ငံမြန်မာကရုဏာလက်များအဖွဲ့ဥတ္တထွန်းဒေါက်ခင်မာမြင့်မိသားစုမိခင်ကြီးဒေါ်ကျင်တိအမှုထား၍ဒေါက်တာအေးအေးငွေအေးအေးတန်းမိသားစုခင်မကြီးဆေဘာအမှုထား၍ခိတစင်ကာပူနိုင်ငံ၏ကိုစောမင်းတန်မတိတာလိုင်မိသားစု၏ရှစ်နှစ်မြောက်မင်္ဂလာနှစ်ပတ်လည်အလှူဦးချင်းမိသေးဒေါ်ချိုချိုတမီဒေါ်ပူပူသိပ်ဒေါ်ခင်စိတ်ဝင့်ဦးအောင်သူဖြိုးဥထအောင်ဒေါ်စင်စင်မာမအိတ်ချုံထွန်းမြေပန်စုပြည့်မိသားစုရေစကြုံမြို့နေကွယ်လွန်သူဖခင်ကြီးဥလှဆောင်ဒေါ်ခင်အေးတရားရုံးချုပ်ရှိနေဥမော်နီအားယေစုကြီးဥအောင်မိုးဒေါ်လေးစုမိသားစုကွယ်လွန်သူဖခင်ကြီးဥမင်းစင်အားယေစုကြီးကိုရဲလင်းဦးမတင်းတင်းနွယ်ရွှေနဒီအလောက်ကုန်မိသားစုရန်ကုန်မြို့နေဥကြော်ထွန်းအားယေစုကြီးဒေါ်စင်စင်မိသားစုသမီးလေးဖူးမြတ်ပွင့်မောင်ဤလေးနှစ်ပြည့်မွေးနေ့အလူမန္တလေးမြို့နေမေတ္တာရင်ခံကြသူများပရာဟိတအဖွဲ့ဦးရထွန်းနိုင်ဒေါ်ဆိုးဆိုးနွယ်သာဒေါက်တာအောင်ရဲမှန်မိသားစုရန်ကုန်မြို့ဒေါ်သနာခိုင်မိသားစုနေပြီးတော့ကွယ်လွန်သူအဖွားတော်ဤဦးလေးဦးအောင်နိုင်နဲ့ဒေါ်ဆန်းဤတို့အားယေစုဤဦးစိုးဝင်းဒေါ်ကျူကျူမိသားစုဦးသက်တင်အောင်ဒေါက်တာအေးနွယ်သမီးစုမြတ်သက်တင်မိသားစုရှင်မြတ်မမိသားစုတို့မှစူပေါင်းဆင်ရင်ကျင်းပပြုလို့အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လျင်ကြီးကျေးဇူးတော်ရှင်ပါမခကျုပ်ဆရာတော်ဖရာကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖရာတို့တော်ကျေးတော်သောခ၍ယူသည်စွာရှောက်တာအပ်ပါသည်ဗျာထောက်384ခုနှစ်တူရလာဇန်17ရက်2023ခုနှစ်ဇန်နဝါရီလ31ရက်အင်္ဂါနေ့၌အွန်လိုင်းမှာဟောကြားအပ်သောသင်္ချာဆရာဤမိဂုံကိုယဗုဒ္ဓကဖြေချခြင်းအကြောင်းတရားဒေသနာတော်ယသဗ္ဗအလက်ထက်ကခဏကမောကလာနာဆိုတဲ့တင်ချာဆရာတို့ရှိတယ်။ကျောင်းသားတွေကိုတင်ချာတတ်တင်ပေးတဲ့ဆရာ။ခဏနဲ့ခဏပညာနဲ့အသက်မွေးတယ်လို့လည်းခေါ်တယ်ပေါ့။ခဏကအရေးအတွက်နဲ့ပတ်သက်ပြီးတော့ကျွမ်းကျင်တဲ့ပုဂ္ဂိုလ်ကနနာစီဝတင်ချတတ်ပညာနဲ့အသက်မွေးတဲ့ပုဂ္ဂိုလ်လို့အဲ့တော့သူရဲ့မိဂုဏ်တွေကိုမြတ်စွာဘုရားဖြေထားတာလေကနကမောကလနာသုတ်ဆိုပြီးတော့မှတ်တမ်းတင်ထားလေရှင်သူမိဂုဏ်တွေရတယ်ပဲအသင်ယုတ်တိရှိတဲ့မိဂုဏ်ဤဖြစ်တယ်။မြတ်စွာဘုရားရဲ့ဖြည့်စုံမှုကလည်းပဲအမတန်ရှင်နေနေ။အဲ့ဒါနဲ့ပတ်သက်ပြီးတော့မသနာယူကြည့်ကြရအောင်။မ
မရှိမနိကေမှာခနက္ကဩကလနာတုတ်တင်ချာစရာဖြစ်တဲ့မောကလနာပုံနာသူရဲ့မိကိုနေကိုမြတ်စွာဘုရားကဖြေကြခဲ့တာဟာဘုရားဝါဒရဲ့ချင်းစင်တစ်ခုဖော်ညွှန်းတာပဲဖြစ်တယ်အဲ့တော့ဒီသုတ်တန်ရဲ့အမေးဖြေကဘုရားဝါဒမှာသို့မဟုတ်မြတ်စွာဘုရားရဲ့အဆုံးအမမှာအစဉ်အတိုင်းကျင့်ရတယ်ဆိုတာသူလမ်းစဉ်နဲ့သူတဖြည်းဖြည်းချင်းတင့်သွားတယ်ဆိုတာကိုဖော်ညွှန်းထားတာဖြစ်လို့ဘုရားသာသနာတစ်ခုလုံးနဲ့သက်ဆိုင်တယ်လို့လည်းပြောလို့ရတာပေါ့နော်မြတ်စွာဘုရားရဲ့အဆုံးအမအတိုင်းသာသနာဘောဝင်ပြီးတော့အဲ့နာကျင့်သုံးမယ်ဆိုလို့ရှိရင်ဒီလမ်းကြောင်းတိုင်းသွားကြတယ်။နောက်ဆုံးနိဗ္ဗာန်ဆိုတဲ့လမ်းဆုံးပန်းတိုင်းထီအောင်သွားတဲ့ဤစနစ်တွေကိုဒီထက်မှရသော်ဖြာဟောထားတာရှိတယ်။အဲ့တော့ Buddhist practice လို့ Buddhist practice ဘုရားဘာသာရဲ့ချင့်စဉ်တစ်ခုဆန့်လိုက်ကျင့်သွားတဲ့ချင့်စဉ်တစ်ခုthe way of Buddhist practice ကျင့်ရမယ်လမ်းစဉ်ကိုပေါ်ညွှန်းတာဖြစ်တော့ဘုရားဘာသာရေးအနေနဲ့သိသိသိလိုက်တဲ့သုတ်တန်တစ်ခုလို့ယူဆရတယ်ဒါကြောင့်လို့ဒီသုတ်တန်ရဲ့ဏိဒံကစပြီးတော့ပြောမှဆိုရင်မြတ်စွာဘုရားကသာဝတိမြို့သာဝတိမြို့ရဲ့အရှိဘက်မှာရှိတယ်ဝိတ္တခကြောင့်မှဤဆောလုလှူဒန်းထားတဲ့ပုပ္ပယုံကြောင့်ပုပ္ပယုံဆိုတာပုပ္ပရာမပုပ္ပစာရှိသာဝတိမြို့ရဲ့ရှိပဲမှာရှိစေရဝံကြောင့်ကတောင်ဘက်နောက်ထောင်မှာရှိနော်ပုပ္ပယုံကြောင့်ကသာဝတိမြို့ရှိတကားနေထွက်ပြီးတော့သွားတော့ရှိပဲအစိရဝတိမြက်ကံပေးမှာရှိအဲ့ဒီမှာသာဝတိမြို့ရဲ့ရှေ့ကျောင်းမှာဝိသခာလို့နာမည်ရှိတော်လည်းပဲသာဝတိရောက်တဲ့အခါကျတော့မိဂရမတာဆိုတဲ့နာမည်နဲ့ဒီနာမည်ကိုယူထားတာအဲတော့ယူထားတဲ့နေရာမှာအကြောင်းနှစ်မျိုးတော့ပြောလို့ရတယ်အများသိကြတဲ့အကြောင်းကမိဂရတထေရရောက်ခမတော်တာဝိတ္တခါရရောက်ခမမိဂရတထေအဲ့ဒီတထေကြီးကိုတရားတော်သိရှိအောင်ဝိတ္တခါရဆွမ်းဆောင်နိုင်မှုကြောင့်ဝိတ္တခါကိုသူ့အမေအရာသူ့ရောက်ခမကသူ့အမေအဖြစ်ဟိုသဘောထားပြီးတော့ဆက်ဆက်တာမို့အဝိဒ္ဒခမိဂရမတာမိဂရရဲ့မိခင်လို့သူဆိုတယ်အဲ့ဒီတဲ့ပုံယုတ်တိရှိတာတော့ဒါလည်းသူ့ဟာနဲ့သူဟုတ်နိုင်တာပဲလေပုံပြီးယုတ်တိရှိတာတော့ရောက်ခမအမျိုးရဲ့နာမည်ရိမှာမိဂဆိုပါတယ်ဒါသူတို့ရဲ့စာနေဖြစ်ခြင်းဖြစ်မှာပေါ့နော်မိဂစာလာတို့နော်မိဂရတို့အဲ့ဒီမိခဆိုတဲ့အသုံးမိခတာလာတို့ဒါတွေကသူရောက်ခမဘက်ကမျိုးယိုးနာမည်တွေဖြစ်နိုင်တယ်ပေါ့မျိုးယိုးနာမည်တွေဖြစ်နိုင်တယ်အဲ့ဒီမဲ့ဝိသခအိမ်အောင်ကြပြီးတော့ပထမဆုံးမွေးတဲ့ကလေးကိုမိခရလို့နာမည်ပေးထားတာဖြစ်တယ်ဝိသခကသာသမီးနှစ်ဆယ်ပွားရတော့သာသမီးကိုနှစ်ဆယ်ဒါမို့ဝိသခာဟာအချမ်းရလွန်များတယ်ဝိသခာဝိတ္တိပုဒ္ဒါနတ္တသသတုရောတတာသာသမီးကနှစ်ဆယ်အထက်ပွားတော့မြေးက400အဲ့ဒီကနေတဆင့်ပွားတော့သူရဲ့မြစ်တရား8000လောက်ရှိတယ်သူဆိုတယ်အရောကအရောကပုဒ္ဒါဝိသခမိသားစုဟာကျမကြီးလည်းကောင်းကြတယ်မ
မိသားစုတွေမှာလည်းပဲအဲ့ဒါမှကျမကြီးကောင်းရတယ်လို့ဆိုတယ်အဲ့တော့ဝိသခာအိမ်မှာနာရေးမရှိဘူးလားဆိုမရှိဘူးတော့မဟုတ်ဘူးဥဒဏပါဠိတော်ထဲမှာသူအမတန်မှအာကူတဲ့ဝိယဝိသကိုလုပ်တဲ့သူ့ရဲ့မြေကလေးမလေးဆုံးသွားတဲ့အခါမှာသစ္စာဘုရားစီရောက်လာတယ်။မျက်ရည်ဆက်လက်နဲ့ဘုရားစီရောက်လာတာ။အဲ့ဒီဆက်လက်လေးပါတော့။ရောဝိသကဥပိသစုတဲ့ဆုံးနာရှိတယ်ဆိုသိရတယ်ပေါ့နော်။အဲ့တော့ဝိသကကိုမိဂရလို့ခေါ်တာ။သူ့ရဲ့သားဦးရဲ့နာမည်အနေနဲ့မိဂရရဲ့မိခင်ဆိုတဲ့နာမည်ခေါ်လို့ရှင်ရိုင်းမှာဆိုလို့ဒီလိုခေါ်ရလဲဖြစ်နိုင်တယ်ပေါ့နော်အဲ့တော့သူဆောက်တုတ်တဲ့ပြတ်တက်ကြီးကိုလေမိဂရမာတုပါတာဒမပြိမာကပြတ်တက်လို့ပြောလိုက်တာနဲ့ဒီနေ့အချွန်တက်တွေပဲသွားမြင်နေသူတို့အဲ့ဒီမှာဆောက်တာတော့ချွန်တက်တွေနဲ့ဟုတ်ဘူးမရအချွန်တက်ပါရင်ကုဒါခရတာလာလို့ခေါ်တယ်အုတ်တိုက်ပဲဖြစ်ပါတာရဆိုတာတည်းကပမာအသုံးတွေကလွဲနေတယ်လို့ထင်ရတယ်ပေါ့နော်ပါတာဒါဆိုရသူတို့အိန္ဒိယနိုင်ငံမှာအုတ်နဲ့တိဆောက်ထားပြီးတော့ရှင်းရှင်းလင်းလင်းအုတ်တိုက်ကြီးတွေဆောက်ထားတာအဲ့ဒါတွေကိုပဲပါတာဒါလို့ခေါ်ကြတာများဒီမှာတော့ပြတ်သက်လို့ပြောလိုက်တာ ਨੇ အချွန်နေတဲ့တည်းနဲ့အဲ့ဒါတွေပဲသွားပြီးတော့မျက်စိနဲ့မြင်နေပါတာဒါဆိုတဲ့စကလုံးကအိန္ဒိယလာတဲ့စကလုံးပဲသူရဲ့ပါတာဒါကပါဠိလင်းလင်းချင်းချင်းနဲ့ကြည်ပြောရှိပြောရှိတဲ့အဆောက်အဆောက်လို့ဒီလိုဆိုကောင်းဆိုလိုက်ပြီ။ဟုတ်လင်းချင်းနဲ့တော့ပါတာဒါကိုသူတို့အတန်နဲ့ဆိုပရစာဒပါကပရဆိုတဲ့အတန်နဲ့ထွက်တယ်ပရစာဒအဲ့ဒီပရစာဒကိုမြမကပြတ်သက်လို့ခေါ်လိုက်တာအမှုတွေ့ဘူးကြလိုက်မယ်ပြတ်သက်ကိုရေးတဲ့ခါမှာဓာတုဤတတ်ထားတာနောက်ကပြတ်သက်ဆိုတာဩပတ်သောရရရေးချနောက်ကတာရေးချတာဓာတုဤတတ်ထားပါရလို့ဆိုပါပါဒါဒါတွေနဲ့အဲ့ဒါကိုခေါ်လိုက်တာပြတ်တ်ဆိုတဲ့စကားလုံးဒါတော့ဟောရအခုဆက်ချင်မယ်ဘယ်ဘာသာဆိုရှိတယ်ဒါကိုအတွက်အသုံးတစ်ခုရတာပဲဟောရတစ်ခုရတယ်ပေါ့အဲ့တော့ဝိသခာဆောက်ထားတဲ့အကြောင်းကိုမိဂရမာတာပါတာဒါမိဂရမာတုပါတာဒါမိဂရမတာပြတ်သက်ဆိုပြီးတော့ရှမ်းသာငါးရည်တရင်သုံးနေအဲ့တော့ဒါနဲ့ပတ်သက်ပြီးပြောထားတာတော့ပကံကသဗ္ဗညုဖရာဟာအဝိဒ္ဒခာပြတ်သက်ပုံဆောက်တယ်လို့အပေါ်မှာဖရာတဲ့ထားတယ်ပေါ့နော်အခမ်းမုံတစ်ထောင်ရှိတယ်ဆိုပြီးပြောကြတယ်ဒုမဒုကတော့ကိုမမြင်ဘူးတော့ပြောလို့မရဘူးဒါတော့အဲ့လိုဆိုတယ်ပေါ့သဗ္ဗညုဖရာဟာဝိသကာပြတ်သက်ပုံစံဆောက်တယ်သူအပေါ်တော့ဖရာတင့်ထားတာနေမှာပေါ့အဲ့တော့ညဆောဖရာကအဲ့ဒီမှာသရင်သုံးနေတဲ့အချိန်မှာဒီသင်္ချာအတ္တသင်ကုခိတသင်္ချာပမောက္ခလို့ခေါ်ကြံခေါ်မှာပေါ့သင်္ချာကတိကလို့ခေါ်ကြံခေါ်မှာပေါ့ပါဠိလိုတော့ခဏကလို့ပဲသုံးတယ်အဲ့ဒီမောကလနာဆိုတဲ့ပုံနာမြတ်စွာဘုရားစီရောက်လာတယ်။ရောက်လာပြီးတော့မြတ်စွာဘုရားနဲ့ဖော်ဖော်ရွေ့နှုတ်ဆက်စကားပြောပြီးတနည်းအားမထိုင်။အဲ့တော့ဘုရားစီလာကြတဲ့ပုဂ္ဂိုလ်တိုင်းကဘုရားကိုဝှချတာမဟုတ်ဘူး။ဒီသင်္ချာစရာကြီးကလည်းဘုရားစီရောက်လာပြီးတော့ရှင်ကြီးကြီးပဲနှုတ်ဆက်တဲ့ကပြောပြီးဖျားရှင်မထိုင်နေတာ
เออพระอาจารย์มาฉันมาบ่เออพระอาจารย์ยอมละได้ปุราบาตาแล้วบ่ฮู้ตู้ใจตะหลุไถนะเออตู้ลาพี่รอพระเนี่ยลาด้ด้ด้ตบ่เว้ยไม่สวยตบ่မျိုးลาด้ด้ฮู้ลูนิดๆชัยๆจี้สิโกอุฉะพี่รอไถนะบ่ฮู้สกาสมิเปียวนึกเสร็จพี่รอ นะพระเนี่ยแหละเว้ยพออยู่ดิตัวเนี่ยพออยู่ญัสสวะพระพออยู่ดิสุดาญัสสวะพระเนี่ยปัตติวิเปาะท่าสิอ๋อญัสสวะพระหามิหิตะปุพเพงกมาสึกาเปาะတော့มั้ยสุเปียงบี้เปาะเลยสิเอหิตวากะตะวาริปะติเวยောက်ล่ะยောက်ล่ะสึกเป็ดมาตัวอูพระสิยောက်เองพอๆอยู่ๆลาบะลาบะถ่ายมา ยัสสะยะอะลุเปียตุกขตัมปะตาสึกาเปาะผู้ยะอะตะมะล่วยเดเผยาสุบิ่รมามานะอี้ตะขั่วตาเนี่ยติโลนี่ดาบ่ฮู้เผยาเนี่ยตุ่ยเดะกะมาพออยู่เดะลุสุโลเปาะเนาะไอ้สึกะลงนี่ดิชีเดเออแล้วตะจองผู้เผยาสิโกลาจะเดบุรุษบะตะมาตาดาบ่ฮู้บุรุษบะตะมาโหละลา ลาปีได้คําตัวอัศวิสวยหน่วยดิอศีกรมาเดฮอดิปฏิบัติจ้องส่งนี้หาโรงงานเนี่ยเปล่าไม่สวยอเส้นๆลุกถ่าได้เว้ยဖြစ်တယ်ผ่องนี้ရှင်းฉะပြီးတော့အဆင့်ๆဒီပြဿနာကျန်တက်တာเนาะအဆင့်ๆလုတ်ထားတဲ့လုပ်ငန်းအဆင့်ရှိတယ်တဲ့ နောက်ပြီးတော့ကျွန်ုပ်တို့ပုံနာတွေမှာလည်းပဲပြမနာတွေမှာလည်းပဲဖြည့်တင်သင်ကြပြတဲ့အခါမှာအဆင့်ဆင့်သင်ကြပြတာရှိတယ်သူအတန်းလိုက်ပါတော့နော်ဆင့်ဆင့်သင်ရတယ်တဲ့တခါလေးအတက်တင်နဲ့ညာပြတိချင်းတဲ့ကြောင့်တွေကလည်းပဲသူအဆင့်ဆင့်ပဲသင်ရတယ်တဲ့ ကျွန်တော်တို့သင်္ချာသမားတွေကလည်းပဲသင်္ချာသင်လို့ရှိရင်เนี่ยအဆင့်ဆင့်ပဲသင်တယ်သူအဆင့်နဲ့သူသင်သွားတာအဲ့တော့ပထမသင်္ချာကျောင်းသားတယောက်ရလာပြီဆိုလို့ရှိရင်เนี่ยပထမဆုံးအနေနဲ့စပြီးဆုခိုင်းတာပါဆိုခိုင်းတတတိတဆိုအစားဆုခိုင်းတယ်ဩဧကံဧကကံတတတိတ နှစ်တလီနှစ်သုံးတလီသုံးအရိယာနေပြီးတော့ဟိုတစ်နှစ်သုံးနှစ်ရနေစပြီးတော့နောက်ဆုံးပါเนาะရှည်အတွက်ခိုင်းနေပို့ပို့ပြီးတော့ခဏနေတို့တို့ပြီးတော့ရည်အတွက်ခိုင်းနေရှားထောင်းထိအောင်ရည်အတွက်ခိုင်းနေအဲ့ဒါတို့စပြီးတော့တဖြည်းဖြည်းချင်းခက်လာအောင်သင်ချာလေးကိုအဲ့လိုသင်ပေးတယ် အဲ့ဒီလိုခုလိုအတက်ပညာသင်တဲ့အခါမှာအစဉ်စဉ်လောက်ရသလိုအရှင်ဘုရားရဲ့ဓမ္မဝိနည်းဆိုတဲ့ဓမ္မနဲ့ဆုံးမတဲ့ဒီအဆုံးမသာသနာမှာလည်းပဲအစဉ်တိုင်းသင်ယူဖို့အစဉ်တိုင်းသင်တဲ့စနစ်ရှိပါသလားဒါမေးတာတော့เนาะအစဉ်တိုင်းသင်တဲ့စနစ်ရှိသလား ရှိတယ်လို့ပြောနိုင်သလားဆိုတော့ညဆော့ပြားဖြေတာအရှိတာဘောတဲ့။ဘာနဲ့ဥပမာတူတော့ဆိုရင်မြင်းအတက်တင်ဆရာတွေဟာအာဇာနီအာဇာနီမြင်းမျိုးကောင်းရလာပြီဆိုလို့ရှိရင်ပထမဆုံး စัจโจကနေစပြီးတော့သင်ပေးတယ်။မြင်းနိုင်မှုရဆက်ကအဓိကပေါ့နော်။ဒါကြောင့်မြင်းပစ္စတ်ထဲမှာတန်ချက်အတန်တန်ယူထည့်ပြီးတော့အဲ့ဒီမြင်းကိုပထမဆုံးသင်တယ်အဲ့ဒါကစာသင်တယ်။ခိုင်နေဟိုသွားတည်သွားစัจโจကံပြီးတော့ အမြဲဆိုအပြာကမုခတာနာလို့ခေါ်တယ်။
စကြဝဠာနေစပြီးတော့ခိုင်းတဲ့မြတ်လို့တော့ဘယ်လောက်ထိအောင်ခိုင်းလို့ဆိုရင်ဆရာတွေကပြင်းကိုပြရခိုင်းတာတွေလို့ဟောကြပဲပေါ်ပြေးတာတွေထိအောင်နောက်ဆုံးမှမြင်းတတ်တဲ့နေရှိတယ်မြင်းတတ်တဲ့အတတ်တဲ့ကလည်းပဲအများကြီးရှိတယ်မြင်းစည်းအတတ်ကလည်းအများကြီးရှိတယ်ဗမာရဇွေနဲ့မှာအင်းဝခက်ကအင်းဝဘယင်ဒုတိယမင်းကောင်ဟာမြင်းစည်းတက်16မျိုးတက်တယ်လို့ရဇွေစောက်ထဲမှာဆိုထားတယ်ပြေးနေတဲ့မြင်းကိုနောက်ကနေလိုက်ပြီးခုန်တက်နိုင်တယ်တော့အဲ့လိုထိကျွမ်းနေပေါ့မြင်းပြေးနေတော့မတက်ရတယ်ပြီးတော့မြင်းကြောပေါ်မှာစီးရင်မြင်းပိုက်အောက်ကနေလှည့်ပတ်ပြီးတော့ကြောပေါ်ပြန်တက်တယ်အဲ့လိုကျွမ်းတယ်လို့ပြောတာပေါ့။ဟိုကလှမ်းနဲ့လှမ်းထိုးရင်သူကမြင့်အောင်ဝတ်လိုက်တာ။မြင့်ပိုက်တော့ပတ်တော့ဝတ်လိုက်တယ်။ဒါအဲ့လိုဒုတိယမင်းကောင်ဆိုတဲ့ဘုရင်ဟာမြင်းစီးတက်16မျိုးတက်တယ်လို့အဲ့လိုဆိုထားတာရှိတယ်။အဲ့လိုမြတ်စွာဘုရားဥပမာအနေနဲ့ပြောတာ။အာဇာနည်မြင်းတဲ့ကောင်ကိုသင်လို့ရှိရင်ဘုခာတာတာဆိုတဲ့ဒီပစ္စမတန်ထဲပြီးတော့စပြီးတော့အဲ့ဒီကနေ့စပြီးတော့ကြိုတက်ပြီးတော့စတင်တာတဲ့အဲ့ဒီတိုင်ပဲတဲ့ဆုံးမရမဲ့တပြည့်တူဦးရလို့ရှိရင်တို့ကလည်းပဲအစင်တိုင်းပဲတင်တယ်ဟောကျောင်းသားသိရောက်လာလို့ရှိရင်ဘာစားဆိုတော့မြတ်စွာဘုရားသင်မုန်ကြီးပြတာအိဟိတွံဘိက္ခုသီလဝါဟောဟိသာသနာ့ဘောင်ဝင်လာပြီဆိုလို့ရှိရင်လာအင်းပထမဆုံးကိုကျင့်သီလနဲ့ပြည့်စုံတည်လို့ခြင်းနော်ကိုကျင့်သီလနဲ့ပြည့်စုံတည်လို့ခြင်းပါတိမောက္ခသံဝရတံဥတောဩပါတိမောက္ခသံဝရတံဥတောဝိဟရာဟိကိုကိုကိုကာဝဲဆောင်ချောက်ပေးရည်နေကိုယ်ကျင့်တရားတွေနဲ့ထိမ့်သိမ်းဆော့ဆော့ပြီးတော့နေအာစာရခောစာရတပ္ပနောကိုလုံးရမဲ့အလုတ်ကိုလုတ်ကိုရဲ့နေပဲအတွင်းမှာပဲနေအာစာရခောစာရဆိုတာအာစာရဆိုတာကိုလိုက်နိုင်ရမဲ့ချက်ခောစာရဆိုတာကိုရဲ့နေပဲအဲ့တော့လောကမှာကိုတဲ့ပဲနဲ့ကိုနေရတာဘုန်းကြီးကလူတွေလှုပ်ထဲသွားရှုပ်ရင်အဲ့ဒါခောစရမဟုတ်တော့ဘုန်းကြီးကဘုန်းကြီးနေတယ်မှာပဲနေဘုန်းကြီးလှုပ်တူတူဆိုလို့ရပါတော့နော်ကုံတယ်ရလဲကုံတယ်လှုပ်ပဲလှုပ်လဲသမားလဲလဲသမားလှုပ်သူများတဲ့ဝင်မရှုပ်နဲ့လို့ဆိုလို့အဲ့ဒါအာစရခောစရတမ္ပန်နော်နော်ကိုလုံးမဲ့လှုပ်ကိုလုံးကိုရဲ့ဘောင်းတွင်းမှာပဲနေလို့ပြောတာဖောင်းမကြောသေးနဲ့ဒါသိအရေးကြီးတာပေါ့ဖောင်းကြောပြီဆိုရင်ပြဿနာတက်မှာပဲလေဖောင်းကြီးကလူလှုပ်သွားလို့ရင်ကဲခံမှာပဲအေးကြတယ်အဲ့ဖောင်းကြီးကဖောင်းကြီးလှုပ်ဖောင်းကြီးပေါင်းနေမှာပဲနေကိုလုံးအောင်ကိစ္စကိုလုံးတာကိစ္စမတူယုံစံကိုကိစ္စပဲကိုတော့အောင်နော်အဲ့လိုဆိုလို့ကိုလုံးမဟုတ်တော့အဝင်းရှုပ်ရင်မရအဲ့တော့မြတ်စွာဘုရားအန္တနာဘုံယန္တဝဝင်လာရင်မင်းသီလနဲ့ပြည့်စုံအောင်နေအဲ့သီလဆိုတာပါတိဘောခပလာတဲ့သိက္ခာပုဒ်တွေတိုင်းကျင့်ကျင့်ရမှာကဓာရိဓာရိပြီးတော့ကိုယ်ဘောင်အတွက်မှာပဲကိုနေသူများနဲ့ပဲကိုမခုနဲ့အာစာရခောစရတမ္ပနောအနုမတေတဝိသေတုဘိယတ္တာဝိတမရာယသိက္ခတိသိက္ခာပရိသသမ္မထားတဲ့ဥပရိစိကံနေပေါ်မှာတဲ့အသေးဖွဲရစပြီးတော့မချိုးဖောင်းနဲ့အသေးဖွဲရစပြီးတော့အပြစ်လို့ရှုမြင်ပြီးတော့နေအသေးဖွဲရစပြီးတော့ဟိုအပြစ်မှန်သမျှကိုဖေးရအနည်းတစ်ခုနေနဲ့ကြည့်ရှုပြီးတော့နေရမယ်အဲ့ဒါစတဲ့နာပဲအဲ့လိုနေထပ်ပြီးဆိုတဲ့အခါကျတော့တဆင့်တက်တိလနဲ့ပြည့်စုံပြီ။ယန္တိလုံးဝမဲ့လုတ်ကိုလုတ်တက်လာပြီ။ယန္တိရဲ့အနေထိုင်ဘောင်တွင်းမှာပဲနေတယ်။
သိခဘုံနဲ့ပတ်သက်ပြီးဂယုဆိုင်တက်လာပြီဆိုရင်နောက်တစ်ဆင့်တက်ယဟန်လာဒီနေ့ကနေစပြီးတော့မျက်စိနန္နာလယကာယလို့ခေါ်တဲ့ဒွါရ6ပါးအိန္ဒြေ6ပါးတကားလုံအောင်ဆောင်လူရဲ့ခန္ဓာကိုယ်မှာတကား6ပေါက်ရှိတယ်မျက်စိကနေပြီးတော့ဒါတင်စားပြီးတော့သုံးတဲ့တကားပေါ့ထိုးဆိုတကားဆိုတင်စားပြီးတော့သုံးမျက်စိကနေပြီးတော့ဆင်းအာယုန်တွေဝင်လာမယ်မျက်စိကမြင်တာကိုပြောတာနော်နားကအတန်တွေဝင်လာမယ်နှာခေါင်းကအနတ်ဝင်လာမယ်တော့တော့ကမှာမျက်စိနဲ့မြင်ရတဲ့အဆင်းရှိတယ်နားနဲ့ကြားရတဲ့အသံရှိတယ်နှာခေါင်းနဲ့နားရှိရတဲ့နားရှိတယ်လျှာနဲ့သိရတဲ့ရတာရှိတယ်ခန္ဓာကိုယ်နဲ့ထိတွေ့ရတဲ့ထိတွေ့ရှိတယ်စိတ်ကူးကြံစီရတဲ့အာယုန်တွေရှိတယ်အဲ့ဒီအာယုန်တွေဟာဒီ ద్వార ကနေဆင်းဆင်းပြတ်ဝင်နေမှာပဲဟုတ်တယ်လူဆိုတာပဲရှိတယ်နောက်ကြောကဘာမှဝင်မှာမဟုတ်ဘူးဝင်တာမျက်လုံးကဝင်တယ်နားကဝင်မယ်နှာခေါင်းကဝင်မယ်လျှာဝင်မယ်ကိုယ်ကဝင်မယ်စိတ်ကဝင်ကိုယ်ကိုယ်လည်းစဉ်းစားကြည့်အဲ့ဒါဝင်ပေါက်တွေပဲအဲ့ဒီဝင်ပေါက်တကားတွေကိုလုံအောင်ဆောင်လို့ပြောတာဝင်ပေါက်တကားတွေကိုလုံအောင်ဆောင်ဆိုတော့ဘယ်လိုလုံအောင်မှာတော့ဆိုမျက်စိနဲ့အဆင်းမြင်ပြီဆိုရင်မင်းပုံတရားနေမမှတ်နဲ့အောင်ငါမြင်တာမြို့သမီးကိုမြင်နေဘသူမြင်နေဘဲဝမြင်နေအဲ့လိုပုံပန်းတရံနေမမှတ်နဲ့မြင်နေပဲထားမာနုပြင်းစံမျက်နာကဘယ်လိုမျက်ခုံးကဘယ်လိုလက်ကဘယ်လိုအသားကဖြူတယ်အသားမဲတယ်အရာမောင်းဒါတွေမကြည့်နဲ့မြင်နေအရာတိုင်းမှလိုက်ပြီးတော့မကြည့်နဲ့လို့ပြောတာနော်ဒါမျက်စိကိုတတိထားပြီးတော့ဆွန့်ရှောက်တာအဲ့ဒါတွေမကြည့်နဲ့တဲ့ရတဝတိကရဏမေနဣန္ဒရိစက္ကုဏရိယအတ္တဥတ္တဝိဟရန္တံအေးမျက်စိကိုထိမ့်ထိမ့်သိမ့်သိမ့်မနေဘူးဆိုလို့ရှိရင်နဲ့အဲ့လိုထိမ့်ထိမ့်သိမ့်သိမ့်မနေတဲ့ပုဂ္ဂိုလ်ကိုအဘိဇ္ဇာဆိုတဲ့လောဘဒေါမနတဆိုတဲ့စိတ်ခံစားချက်တွေသို့မဟုတ်ဒေါသတွေသို့မဟုတ်တခြားအကုသိုလ်တွေဟာအတင်းအကျပ်လိုက်ပါလာရတဲ့မြင်တဲ့အပေါ်မှာအဲ့ဒီအကုသိုလ်တွေဖြစ်တယ်လို့ပြောတာနော်အဲ့ဒါကိုမထိမှုဆိုရင်မြင်တာကိုအကြောင်းပြုပြီးလောဘဖြစ်မယ်ဒေါသဖြစ်မယ်နော်လောဘဖြစ်မယ်ဒေါသဖြစ်မယ်အဲ့ဒါကိုထိမှုမင်းကျင့်ရမယ်စက္ခုန္တရေကိုထိမှာစက္ခုန္တရေကိုဆောင်းလျှောက်ပါစက္ခုန္တရေမှာဆောင်းစည်းမှုလုပ်ပါအဲ့တိုင်းပဲနာဩဒိန္ဒရီကာနိန္ဒရီစီဝိန္ဒရီကာယိန္ဒရီမနိန္ဒရီမထိမ့်ဘူးဆိုရင်လောဘဒေါသတွေလာလိုက်မယ်အဲ့ဒါတွေမဖြစ်ရအောင်ဣန္ဒြေ6ပါးကိုထိန်းသိမ်းဆောရှောက်တဲ့အလုပ်ကိုလေ့ကျင့်ဆိုပြီးတော့တန်းပြီးကမ္မထံဟောတာမဟုတ်ဘူးပထမသီလဒုတိယမျက်စိနာနာလျာကာယဝင်လာမဲ့ဟာတွေကိုအကုသိုလ်မဖြစ်အောင်ထိန်းခိုင်းတယ်အဲ့ဒါထိန်းတာအလေးကျင့်ရသွားပြီဆိုလို့ရှိရင်ဘာထားထိန်းခိုင်းနော်ရဟန်းလာခဲ့ကဲငါပြောမဲ့နားထောင်မင်းအစာအာဟာရစားတဲ့အခါမှာပဋိပညာနဲ့စားနော်အတိုင်းတာသိပြီးစားမယ်အတိုင်းတာဆိုဒီမှာဘာကြောင့်စားတာအတိုင်းတာတခုစားတဲ့အတိုင်းတာတခုနော်ကိုယ်နဲ့သိမသိသိတာတခုအဲ့ဒီဘောဇနီမတ်တင်ညူတာဘောဇနီမတ်တင်ညူအတိုင်းတာနဲ့သိပြီးစားဆိုတာဘာပြောတာတော့ဆိုပဋိသင်္ခာယောနိသောအာဟာရအာဟာရယတိမင်းအစာစားတော့မယ်ဆိုရင်အသိပညာနဲ့ဆင်ញင်ပြီးမှစားဒီတိုင်းအရင်မစားနဲ့စဉ်းစားလိုက်ဦးငါစားရဟာပြော့ဖို့စားရလားရှင်မူမေးလျော့ဖို့စားရလားကိုကိုလာအောင်ပါအောင်စားရလားကိုကိုအသားတွေပြည့်ဖြည့်အောင်စားရလားမဟုတ်ဘူးအဲ့ဒါအတွက်မစားရဘူးအဲ့လိုစားတာမဟုတ်ဘူးအဲ့ဒီရွက်ချက်မပါဘူးဒါဖြင့်ဘာအတွက်စားရတော့ဆိုဟောရိခာကိုကာယကြီးတည်တတ်မှုအတွက်ညတ်တာဖို့အတွက်မမြတ်မတာလို့အာဟာရမရှိလို့ရှိရင်ပင်မစင်းမှုတွေဖြစ်နိုင်တယ်
ညာတော့အကျင့်ကိုကျင့်နိုင်ဖို့အထောက်အကူဖြစ်ဖို့ဒါစားရမယ်ကိုစားတာအဲ့ဒီအတွက်စားတယ်လို့နှလုံးသွင်းပြီးတော့စားအဲ့ဒီလိုစားခြင်းဖြင့်ပူရဏိစဝေရဏပတိဟင်္ဂါမိစမစားခြင်းကြောင့်စားလုံးမှုတိတ်ကစ္စတိဖြစ်တာတွေပါတယ်အကုန်လုံးအဲ့ဒီယောဂါလည်းမဖြစ်เสียဘူးပြောရမယ်နဝိစဝေရဏနောက်ပါတိတာမိစားခြင်းကြောင့်အလွန်အကျွံစားခြင်းကြောင့်ဖိုက်တင်းပြီးအစာမကြေယောဂါဒါမျိုးတွေလည်းမဖြစ်စေ
tadi nawisa dasa padu harosa. Ngasaji nyau nilu tenu le koyam. Alom jom saya nilu tenu. Twin sa biro ayarel le ayaram jom apa sih sih. Pai le biro ayarel le ayar. Alam. Di ni ama saji de bunari jau ne yili si jare. Ada me suzung arah barong saya. Pouda wamika. Di ahara hataru. Ahara hataru. Tumin sabi matanai nao. Tumin moya. Lama on suatu wa on surap siya. Paik leilo anchi. Elu buku miuri. Ena miuri me pshisi nene. Sabi ro timbi ya mere. Ena sajin ne padavi dipinyane sabo. Era usia orang India kebiasaan betara. Ini sahwe memegu mewah mencual laba esen dia u kebiasaan utara. No. Era hamat yang nyulu kore. Adi nyane sara. Era uten biar mete dia senin. Elu ten lu dadu abi isu seruta senin ini pada yang berongso. Kela min sadabi sadalusi. Ini kau mah lalu ame, ni ruhnya lalu ame, nunu caca lalu ame, lalu ame sahgriya anu yang saya, anu yang saya doa, wiharahi, nunu caca cusa biru ni, nunu caca cusa biru ni, lalu ame ni, ni khamasin, senyang shalai, thailai. Senyap shalai, thailai, itu aman bau, no. Lansau me, thai me, ini cima. Kusai tema, wenyau bi nausyalare, loba doa sare, ni orang nadi ari u sintawam. Macam yang tayam, sintau des, macam yang tayam. Ya, jaro, tu main kuala de. Pertama ya, aku cakap ni ane biro senai lauti dah pertama yang. Senai hubungan nacah tulau dia, mesti mayang nak kor. Nenai hubungan ni biru, mesti mayang nak kor. Nyaku yang dong, apa yang cantong guna tempat ni. Ero nyak akama, pertama yang solusi, senyap dua, thai, ni malu terlalu belu. Mesti mayang yau deh kajar, mesti bandi biru. Ipong ini dong tembetar, leya begusau. Sambiro, tusin naku, cemiasin naku, mata on, nenek luar biro, tah, bocirah. Tapi sang, eh, belum eh, ini. Pepe gula sama ini, nyabe gula sang, eh. Eh, dia kawan, di dalam ini, pecahin tame surau, saya somsya bima, eh. Elu, elu sih, eli sih, nugu nure, santai cik, santai cik. Eh dia kah masih dia mah, ah pecahin jangan tamu, pecahin mah nuat isu, eh pecahin nu, abian jiwa saya yang orang miara orang, abian jiwa ni elu lejeng ya, cuma lo nuat dan abian mah tamu abian ane saya, eh itu niya niya le mah tapi lo, no, mana sozo pisi mah ya. Nacah jor eh cima, iya ta. Tapi lo senyap doa le langsau de, kena lu ni lu alu be, kau ye neng lu ni mal lobari macam siang, tengding sausau de, doa dari. Kamu tanya ni le boh de be ala. Ena dia atau dah, dia atau de cini u, dah time table be, no. Cik dari mal time table soya, ada macam soya. Lina itu ikhun sih. Orang yang nyata dia, ada si kandu ini kahjaro.
သူတို့ကငငယ်လေးတဲ့တင်တာလူတယောက်ဟာ၈နှစ်အိမ်မှာကျမ်းမာတယ်လို့ထင်တယ်။အဲ၄နှစ်လောက်တဲ့အိမ်ရမယ်ဆိုနည်းနည်းတွန့်သွား။နိုင်မဲ့သူတို့တရားအထုတ်ရင်အထုတ်ရင်နောက်လုံးဝမိတ်ဖဲတော့နေသွားတယ်။ကျမ်းမာရေးမထိခိုက်ဘူးဆိုတော့သိသွားတယ်နောက်ချတော့။မထိခိုက်သူတို့တင်ထားတာနဲ့တတော်စီဖြစ်နေ။သူတို့ကလူတယောက်ဟာတနေ့ကို၈နှစ်အိမ်မှာစံကြိမ်မိတယ်ပေါ့။အဲ့ဒါဆိုအခုမြတ်စွာဘုရားစနစ်ရကြတော့အလောက်မရရဘူးလို့ဆိုလို့အဲ့ဒါလေးချက်တီးလို့တင်လိုက်တဲ့အခါသူအလေးချက်ကောင်းကောင်းရသွားပြီဆိုရင်နောက်တစ်ဆင့်တက်နောက်တစ်ဆင့်တက်တော့ဘာတင်လို့ဆိုလာကိုရောတတိအတိနဲ့နေဘာလုပ်လို့ကိုရောတတိထားလို့အတိနဲ့လို့တော့တတိထားမှသိတာဖြစ်တယ်တတိယဘာလို့တာတော့ဆိုရင်ကိုလုံးမဲ့အလုပ်ပေါ်မှာတတိကတ်ထားလိုက်။ဘာလုပ်တယ်ဆိုတာသိနေအောင်။လူတွေမှာစဉ်းစားကြည့်လေထိုင်းနေတယ်ဆိုတာထိုင်းနေတယ်လို့သိမှမသိတာ။ဘယ်နှခါသိတော့ကိုကထိုင်းနေတောင်တွေမြောက်တွေတွေးအိတ်နေရောသိလားမသိဘူး။ကိုတွေးခြင်းတဲ့နေရာတွေးနေ။ကိုဘာလုံးနေတယ်ဆိုတာသိကိုမသိတာ။မသိဘူး။သိတဲ့ထင်းမနေနဲ့နော်။ကိုယ်ဘာလုံးနေလဲအသိကိုမသိတာလူကသာထိုင်နေစိတ်ကတခြားအောင်လုံးနေတာနဲ့သိနေတာနဲ့တခြားစီဖြစ်နေအဲ့တော့ဘာနဲ့တူတော့ဆိုအိနေကားတွေဖွင့်ပြီးရှောက်လဲနေတယ်တူခန္ဓာကိုယ်နဲ့တတိယမကတ်ဖို့ဖြစ်နေအဲ့ဒါကိုပြန်လေ့ကျင့်တာဖေဟာပြန်လေ့ကျင့်ခန္ဓာအဲ့တတိသံစေညာလေ့ကျင့်ခန္ဓာလို့ခေါ်တယ်အဲ့တော့လူကတွေးကြံတွေးငေးကြံငေးတတ်တဲ့ဝါသနာရှိတာကိုတွေးကြံတွေးငေးကြံငေးနေမှာဆိုလို့လာတတိအတိနဲ့နေရှေ့ကိုခြေလန်းနေနောက်ကိုဆုပ်တယ်မဆုပ်ခင်အတိထရှေ့ကိုခြေလန်းတော့မယ်တတိထနောက်ကိုဆုပ်တော့မယ်တတိထပါရှိတော့မတ်တမဲမဆုပ်လိုက်နဲ့လူတွေသွားကြရှိရုတ်တက်ထားတာထားတော့မယ်ဆိုတော့မသိဘူးလေရှေ့ခြေလန်းနေဆိုတော့မသိဘူးနောက်ဆုတ်တဲ့ဆိုတော့မသိလိုက်ဘူးကိုဇောနဲ့ကိုပဲတယ်လီဖုန်းလာတဲ့ဆိုထားတော့တယ်လီဖုန်းလာတဲ့အာယုံမှာရောက်နေကိုဘာလုပ်တဲ့ဆိုတော့မသိဘူးနော်အဲ့ဒါကြောင့်ဥပိ္ပကံတိပိတ္တကံနေရှေ့ရွှေတယ်ဆိုတော့သိနောက်ရွှေတာဆိုတော့လည်းသိရမယ်ဒါတစ်ချက်နောက်တစ်ခုကဘာလို့ဆိုအာလောကိတေဝိလောကိတေကိုကြည့်တယ်ကြည့်တာတောင်မှပဲတတိအတိနဲ့ကြည့်ငါဘာကြည့်တာလဲအဲ့ဒါလည်းသိအောင်လုပ်ကြည့်တာမသိလိုက်ဘူးလေမြင်တဲ့လူပဲသိတာဘယ်သူလာတဲ့ဒါပဲသိတာ तू तू ကြည့်တယ်ဆိုတာမသိဘူး तू ကြည့်လို့မြင်တယ်ဆိုတာမသိဘူးနောက်တစ်ခုကဘာလို့ရမှာတော့ဆိုရင်လက်ကွေးတာခြေကွေးတာလက်ဆန်တာခြေဆန်တာကိုယ့်လက်လေးပဲကိုယ်ကွေးခြင်းသလိုကွေးမှာလို့မဟုတ်ဘူးမကွေးခင်ကကွေးခြင်းနဲ့စိတ်ဖြစ်တယ်သိအောင်လို့ဆန့်လို့ရှင်တယ်ဆန့်ခြင်းနဲ့စိတ်တွေအရင်ဖြစ်တယ်အဲ့ဒါလည်းတတိနဲ့အတိနဲ့လုံးတယ်တတိလည်းရှိရမယ်အတိလည်းရှိရမယ်တတိဆိုတာတော့ကိုယ်ပါလုံးတယ်ဆိုတာမှားရတာအတိဆိုတာကြတော့ဘာချောင်လုံးတယ်ကိုယ်လုံးတဲ့နေရာအနည်းကင်းရလားဆိုတာဒါတွေပါသိတာအနည်းမကင်းလို့အဲ့ဒါဒီတတိပဋ္ဌာသီအတွက်ကြောင့်ရေချိုကနဲ့ချော်လဲတာတို့ဟိုနာချော်လဲတာဒီနာချော်လဲအဲ့ဒါဖြစ်တာအဲ့ဒါအတိတတိမဲ့သွားတာပေါ့နော်အဲ့ဒါတွေကစာပြီးသိရမယ်တဲ့နောက်တစ်ခုကဘာတော့အဝတ်အစားပြင်ဝတ်တာတို့ဘုန်းကြီးတွေကြတော့သင်္ကန်းပြင်တာသဘိတ်ကိုင်းတာသိရအဲ့ဒါမသိလို့ရှိရင်ငါကသဘိတ်ကိုင်းတာမဟုတ်ဘူးသူကမောကျင်ရမော့ခလုတ်တိုက်သဘိတ်ကြကွဲခွက်ကြကွဲစွန်ကြပကံကြကိုယ်စိတ်ကတခြားရောင်လာကိုယ်ဘာလုပ်နေတယ်ဆိုတာမသိဘူးခွက်ကိုင်းနေတယ်လည်းမသိဘူးအဲ့လိုနဲ့ကွဲပေါင်းများလားနော်အဲကြောင့်အဲ့ဒါလည်းတတိအတိနဲ့ခံရမယ်နောက်တစ်ခုကဘာလို့ဆိုအတိတိပိတိခာယိတိတာယိတိအတိတဆိုတာစားတာပိတဆိုတာတောက်တာခာယိတဆိုတာဝါစားတာဟုတ်ခိုင်တာဆိုခဲပွဲမုံကျွတ်ကျွတ်ဝါစားရမျိုးအတိတကထမင်းစားတာ
ထမင်းစားတာခဲပဲဝါစားတာရေတောက်တာဒါဣဒ္ဓဆိုရက်စားရက်သလိုရှာနေရက်တာအဲ့ဒီကိစ္စတွေမှာလည်းငါပါလုံးနေတယ်ဆိုသိရမယ်နော်ပါလုံးတယ်ဆိုသိရမယ်နောက်တစ်ခုကျတော့ကိုကုံပြောမယ်တွိုင်းလက်ထဲဝင်သည့်ဥ္စရာပတ္တဝါကမိဥ္စရာပတ္တဝါကမဆိုတွိုင်းလက်ထဲဝင်တာကိုလည်းသိ တော့ကျမကြီးအနေနဲ့ပြောမယ်ဆိုလို့ရှိရင်ကိုနောက်ဖေးနောက်ပြီးသွားတဲ့အခါမှာဘာအယောင်သွားတာလဲတတိထားချင်းစီးသွားတဲ့အခါဘာအယောင်သွားတာလဲတတိထားချင်းအဲ့ဒါတတိမထာလို့ယောဂရပြီဒုက္ခရောက်သွားတယ်လူတွေအများကြီးရှိတယ်ဥပမာမယ်ဝန်းနေရပလက်စတူတွေအနက်တွေသွားနေတဲ့ဆိုရင်အဲ့ဒါအစာအိမ်သွေးကြောပေါက်နေ သွေးတွေသွားရဆိုရင်တော့အစာအိမ်သွေးကြောင်းနဲ့မဆိုင်ဘူးအပြင်မှာဖြစ်တာပလက်စတူးဆိုရယ်အနက်တွေသွားနေပြီကတ္တရာစီလို့နက်တယ်ဆိုရင်အဲ့ဒါရေးကြည့်နေပြီဒီသွေးကြောပိတ်မှာမပိတ်ရင်မရအဲ့ဒါမျိုးစီးဆိုရင်အယောင်တွေကဘာဖြစ်နေလဲဆိုတာနော်စီးကြိုရှိမှတတိထားမှာမဟုတ်ဘူးတတိထားမယ်နောက်တစ်ခုကဘာလို့ဆိုလို့ရှိ ကတိထိတိနိသိနိသုတ်တိစာရိတိပါတိတိတုံနိပါဝေတယ်။သွားတဲ့အခါဖြစ်စေ၊ရက်တဲ့အခါဖြစ်စေ၊ထိုင်တဲ့အခါဖြစ်စေ၊အိတ်တော်မဲ့အခါဖြစ်စေ၊အရာကနိုးလာတဲ့အခါဖြစ်စေ၊စကားပြောပြီဆိုတဲ့အခါဖြစ်စေ၊တိတ်တိတ်နေတာပဲဖြစ်စေ။အလုံးသိနေ။ငါတိတ်တိတ်နေတာ၊ဘာနဲ့တိတ်တိတ်နေတာ၊ငါဘာတွေတွေးနေလဲ။စကားပြောတယ်၊ငါဘာတွေပြောလဲ။ အဲ့ဒါနဲ့ပတ်သက်ပြီးတော့လေ့ကျင့်ခံလို့ရမယ်လို့ဓမ္မသတိဝိရဏသုံးပါလေအတိုင်းခေါ်တာပဲเนาะအဲ့ဒါတတိကောင်းခြင်းအတိညာစဉ်းစားတတ်ခြင်းအဲ့ဒီဟာလေ့ကျင့်ရမယ်အဲ့တော့ကမ္မထံအထုတ်တယ်ဆိုတာစဉ်းစဉ်းသွားတာเนาะစဉ်းစဉ်းသွားတာအဲ့ဒါဒီဘလို့ပဲနဲ့ကြော်ပြီးတော့ထွက်သွားလို့အရောဖောင်ဒေးရှင်းမချပဲနဲ့တိုက်ဆောက်သလိုဖြစ်တယ်အဲ့ဒီလို တတိသမဇဉ္ဇာနဲ့ပြည့်စုံပြီဆိုတဲ့အခါရှေ့တက်ပြီးတော့သူ့ကိုဆုံးမကဲခုပြောတာဒီပြည့်စုံပြီငါးချက်ရှိတော့တယ်သီလရှိတယ်နော်အိနေရီသူကိုဋ်တော်ရာဘောဇနိမတ္တညုတာနော်သံရိယနုယောဂအပြီးတော့သီလနော်အဲ့ဒီငါးခုနဲ့ပြည့်စုံပြီဆိုတဲ့အခါကျတော့ရှေ့တစင့်တက် ကဲလာကိုတော့တော့ရကြောင်းမှာသွားနေတိတ်ဆိတ်ငိမ့်တဲ့တဲ့နေရာကိုသွားတိပင်းအောင်မှာဖြစ်စေတောထဲမှာဖြစ်စေတောင်ပဲဖြစ်စေခြောက်ကပားမှာဖြစ်စေလိုင်းကူမှာဖြစ်စေသုတ်တံမှာဖြစ်စေတောထဲကလွင့်ပြင်မှာဖြစ်စေနော်သို့မဟုတ်လူတွေမိုးခုရအောင်ကောင်းရုံးအုံကြီးလှုပ်ထားတာပဲဖြစ်စေအဲ့ဒီနေရာတွေကိုသွား သွားပြီးဘသူမှမရှိတဲ့တပင်အောက်တို့နော်တောင်ကောင်းတို့၆တို့နော်ကန္တရဆ၆တို့ကိရိကုဟာဆိုလိုင်းကူတို့သုတနာဆိုတင်ချိုင်းတို့ပနပ္ပထဆိုတော်ရဲကလွင်ပြင်းကြီးတို့အဘောကတဆိုလွင်တီးကောင်းတို့ပလာလပုံစကောင်ယုတ်ပုံတို့ကောင်ယုတ်ပုံစအထဲထဲမှာဝင်းခိုလို့ရအောင်လုပ်ထားတဲ့ကောင်ယုတ်အဲ့ဒီတွေကိုသွားပြီး နေပါဆွမ်းကပြန်လာလို့ရှိရင်ဆွမ်းကသွားပြီးပြန်လာလို့ရှိရင်တင့်မြင့်ခွေးထိုင်ခါထက်ကိုဖြောင်းဖြောင်းထားထားပြီးတော့တတိကိုနော်တတိကိုကမ္မထာအာယုံပဲကိုလွတ်ထားထွက်လေဝင်လေးဆိုထွက်လေဝင်လေးပေါ့ဘုရားနုဒ္ဓရီဘွားရဲဆိုဖရာအာယုံပေါ့အဲ့လိုသွားပြီးတော့ ကိုယ်ရင်နဲ့နှလုံးထဲမှာလောဘဖြစ်ရင်အဲဒီလောဘမဖြစ်အောင်ထိဒေါသဖြစ်လာတယ်ဆိုဒေါသမဖြစ်အောင်ထိအချင်းစိတ်တွေဖြစ်လာရင်အချင်းစိတ်တွေကိုဖယ်ရှားအလင်းရောင်နဲ့ပွားအချင်းစိတ်ပေါလို့ရှိရင်နော်အချင်းစိတ်ပေါလို့ရှိရင်မျက်လုံးကိုပြူးနေအောင်ကြည့်လက်တွေကိုပုတ်အဲ့တော့မြရရနာထသိနေအလင်းရောင်ကိုကြည့်အမောင်းထဲမနေနဲ့ အငှက်ဖြောင်းနေသေးရှိတယ်နော်နော် ဩဒိသကောကုသ
အယုံတစ်ခုတည်းပေါ်မှာစိတ်ကပြန့်လွင့်နေတယ်စိတ်ပူပန်နေတယ်ဆိုရင်အဲ့တော့ဖဲတန်တရားတွေရှိတယ်ဆိုရင်တန်တရားပြောင်းလို့လှုပ်ပြီးတော့အဲ့ဒီနိဝရဏတရားတွေကိုကိုယ်ကရှင်းထုတ်ပြီးတော့နေရမယ်တဲ့ဖာနဲ့နေရမှာတော့ဆိုတမထချင်းစဉ်တစ်ခုကျင့်ပြီးတော့တမာတိချင်းစဉ်ကိုကျင့်ပြီးတော့နိဝရဏတရားတွေကိုရှင်းထုတ်လိုက်တဲ့ဒါဆင်းရဲရပြီတရားစာထုတ်တာအဲ့ဒီကျွန်မတရားစာအထုတ်ဒါမြတ်စွာဘုရားလက်ထက်ကချင်းစင်ပဲနော်အဲ့ဒီလိုနိဝရဏတရားတွေကိုဖယ်ပြီးပြီးစိတ်ရဲ့အညစ်အကြေးတွေကင်းသွားပြီဆိုလို့ရှိရင်အဲ့ဒီကာမဂုဏ်အာယုန်တွေကဝေးကွာခြင်းကြောင့်ရရှိလာတဲ့နှစ်သက်ခြင်းချမ်းသာခြင်းပိတိဖြစ်ခြင်းစိတ်ချမ်းသာခြင်းဆိုတာနဲ့လွန်မှုနေတဲ့ပထမဇန်ဆိုတာကိုရရှိလာမယ်တမာရီကောင်းလာလို့ရှင်အာယုန်တစ်ခုစူးစိုက်ရှိနေတာကိုဆံလို့ပြောတာနော်ဆံလို့ပြောတာအဲ့ပထမဇာမှာခုနကကောင်းကောင်းအာယုန်နေတယ်လေကွာသွားပြီမရှိတော့ဘူးအဲ့ချင်းစိတ်လည်းမရှိဘူးဘာမှမရှိတော့ဘဲနဲ့ဒီအာယုန်လေးပေါ်မှာဆွဲမြဲသွားပြီဆိုတဲ့အဲ့ပထမဇာအဆင့်အဲ့ဒီကနေပြီးတော့ဝိတက်ဝိစာရဆိုတဲ့အတွေးစိတ်တွေကိုဖယ်ပလိုက်ဖယ်ပြီးတော့ကိုယ်စိတ်ထဲမှာကျဉ်ူးပြီးတော့ပိတိဒုက္ခနဲ့ပဲနေတဲ့ဒုတိယဇံကိုရအောင်တခါအဲ့ဒီပိတိဆိုတာတမာရီရဲ့အနောက်ဆက်ဖြစ်လို့ပိတိကိုဖယ်လိုက်တဲ့အခါကျတော့ဒုက္ခနဲ့ဧကကတာဒုက္ခရဲ့စိတ်တည်ငြိမ်မှုတမာရီရဲ့အဲ့ဒီနှစ်ခုနဲ့နေတာကျတော့ဟောတတိယဇံလို့ခေါ်တယ်တခါဒုက္ခလည်းမရှိဘူးဒုက္ခလည်းမရှိဘူးဥပ္ပခာလည်းမရှိဘူးဒုက္ခလည်းမရှိဘူးဒုက္ခလည်းမရှိဘူးသောမနတ္တဒေါမနတ္တဆိုတာတွေလည်းစိတ်ပူပန်မှုတွေလည်းမရှိဘူးဥပိ္ပခာဆိုတာလေးတစ်ခုပဲရှိတယ်အဲ့ဒီအမတ္တမစင်ကြယ်ပြီးတော့တမာတိဆိုဟာကောင်းတော့တဲ့သရုတ်ထဆံကိုရောက်မယ်ဒါဆံစင်စင်និဝရဏတွေရှင်းပြီးတော့ဆံစင်စင်တက်သွားလို့ပြောလိုက်တာဒါအလုံးဟာခொနစ်စင်ပေါ့ဆန်းအဆင့်ကိုတစ်ခုတည်းယူရင်80ဆန်းအဆင့်ကို4ဆင့်ယူမယ်ဆိုလို့ရှိရင်တော့9ဆင့်ဖြစ်တော့ဟိုတင်းပေါ့အဲ6ဆင့်ကနေပြီးတော့တက်လာတာနော်6ဆင့်အဆို10ဆင့်ဖြစ်သွားတာပေါ့ဆန်းတစ်ဆင့်စီတစ်ဆင့်စီသွားလိုက်အဲ့ဒီမှာမြတ်စွာဘုရားကအဲ့ဒီလိုသရုတ်ထဇံထီအောင်ချင့်ခိုင်းပြီးတော့ဘာမရှိတော့ဆိုအဲ့ဒီမှာတဲ့တမာရီတွေကောင်းသွားပြီးတော့တချို့ယဟန်တွေကဟိုအရတမဲ့ရတ်ဖို့ထီအောင်မရောက်သေးဘူးဒါပေမဲ့အဲ့ဒါကိုမျောလင့်ပြီးတော့စူးစမ်းအထုံနေကြတယ်အဲ့ဒါတခုတချို့ပုဂ္ဂိုလ်တွေကတော့တဲ့အာတော်တရားတွေကုံပြီးတော့ယဟန်တာဖြစ်ရောက်သွားကြပြီတဲ့ဒီလိုကျင့်တာနဲ့အဲ့တော့ဒီနေရာမှာခွဲလိုက်တာတချို့ပုဂ္ဂိုလ်တွေကသောတပန်တဂရကအနာကအဆင့်နဲ့နေကြတယ်။ချို့ပုဂ္ဂိုလ်တွေကတော့ယဟန္တာအဆင့်ထိရောက်သွားတယ်။အဲ့ဒီလိုရောက်သွားလို့ရှိရင်ထီဆန်ကျင့်စဉ်တွေဟာမြတ်မောဘုရားမှာချမ်းသာစွာနေဖို့နဲ့တတိတံပစညာအလုံးကဖြစ်တယ်။ယဟန္တာဖြစ်လေဒီဆန်နေနဲ့နေတာပဲ။သောတပန်တဂရကအနာကမှလည်းဒါရီနဲ့ပဲနေတယ်အဲ့ဒါမှစိတ်ထဲမှာအနှောက်ရှက်ကင်းတာမနေလို့ရှိရင်တော့ပြောစရာဆိုစရာလေးရှိနေမှာပဲလေလူကအာယုနေနေနေလို့ကတော့အာယုနောက်နေမှာပဲစိတ်ကမပါတော့အာယုကတော့နောက်တာပဲနော်ရရှိထဲမှာရှုပ်နေမှာပဲအခုလူစားအာယုကမ္မထာအာယုနေနေနေလိုက်လို့ရှိရင်မြတ်မောဘုရားမှာဆန္ဒသာသာနေရတာဖြစ်တယ်လို့အဲ့ဒီသံထိအောင်ပုံနာကြီးနားလဲသလားအဲ့ဒါလို့ရှင်းပြလိုက်တော့ထို့မှာဒီလိုချင်းစင်နေဆင်းစင်သွားတာယဟန်ဘုရားမှာဒီတိုင်းတက်သွားတာလို့ဆိုပြောတော့အဲ့ဒီမှာဟိုသင်္ချာဆရာကြီးကသက်စွာပြောရှောက်တယ်အရှင်ကောရမတဲ့အရှင်ဘုရားရဲ့တပည့်တွေကိုအခုလို့ဆုံးမသွန်သင်ပြီးတော့ပေးတဲ့အခါမှာတဲ့အားလုံးဟာနိဗ္ဗာန်ဆိုတဲ့အဆင့်ဟောအစ္ဆန္ဒနေထံနိဗ္ဗာန်လမ်းဆုံးပန်းတိုင်ကိုရောက်သွားကြလားတဲ့
အချို့ကသုံးမဟုတ်အချို့ကမရောက်ဘူးတချို့ကရောက်တယ်တချို့ရောက်တချို့ကမရောက်ဘူးလို့ဖြစ်သလားတဲ့ဆိုတော့မြတ်စွာဘုရားကဖြေတယ်အဲ့ဒီမိကုံငါရဲ့တပည့်တွေဟာတဲ့ငါဒီလိုဆုံးမတာတချို့ကနိဗ္ဗာန်ရောက်သွားတယ်တချို့ကမရောက်ဘူးတဲ့ဘယ်အကုန်လုံးတော့ရအောင်နော်အဲ့တော့တချို့ကရောက်တယ်တဲ့လမ်းဆုံးမနဲ့ရောက်တယ်ငါပေးတဲ့လမ်းစဉ်အတိုင်းလုပ်တယ်တချို့ကလမ်းဆုံးထီအောင်ရောက်တယ်တချို့ကမရောက်ဘူးတဲ့ဆိုတော့သူကထပ်မေးတယ်ရှင်ဗျာတချို့ကအရှင်ဂေါတမအဲ့နိဗ္ဗာန်ဆိုတာလဲအရှင်ဂေါတမပြောတဲ့ပန်းနိုင်ကြီးကလည်းရှိတယ်အဲ့ဒီပန်းနိုင်ကြီးကိုသွားတဲ့လမ်းစဉ်ကလည်းရှိတယ်ဆုံးမလမ်းညွန့်ပေးမဲ့အရှင်ဂေါတမလည်းရှိတယ်သုံးခုစလုံးနော်ဆုံးမလမ်းညွန့်ပေးတဲ့ပုဂ္ဂိုလ်လည်းရှိတယ်နိဗ္ဗာန်သွားတယ်လမ်းလည်းရှိတယ်နိဗ္ဗာန်လည်းရှိတယ်အဲ့ဒီလိုဖြစ်ပါရဲ့တန်နဲ့တချို့ကရောက်တယ်တချို့ကမရောက်ဘူးလို့ဘာလို့ဖြစ်တာတော့ထပ်မေးပြန်အဲ့ဒီမှာမြတ်စွာဘုရားအေးမင်းဒီလိုမေးလို့ရှိရင်ဒီမေးခွန်းနဲ့ပတ်သက်ပြီးမင်းကငါပြန်မေးမယ်ငါပြန်မေးမယ်မင်းကြိုက်တယ်လို့ဖြေတဲ့မင်းဟာရာဇဂျုံမြို့ပင်ကသွားတယ်ဆိုတာကိုနော်ရာဇဂျုံမြို့သူကရာဇဂျုံဘက်ကလာတယ်လို့ဆိုရာဇဂျုံမြို့ဘယ်ကသွားတယ်ဆိုတော့ရာဇဂျုံကိုလမ်းညွှန်တဲ့နေရာမှာမင်းကျွမ်းကျင်နေမဟုတ်လားကျွမ်းကျင်ပါလေဟုတ်တယ်အေးအဲ့ဒါဆိုရင်လူတယောက်ကမင်းလမ်းမေးလိုက်မယ်ရာဇဂျုံဘယ်ကသွားတော့အဲ့လိုမေးတဲ့ကမင်းကဘယ်လမ်းသွားလမ်းမှာဖာတွေ့လိမ့်မယ်ဒီနေ့ဆက်သွားဆိုရည်မင်းလမ်းပြလိမ့်မယ်တဲ့လမ်းညွှန်တဲ့အခါမှာသူကစနစ်တကျလမ်းညွှန်နေရှိတယ်မတော်ရမယ့်လမ်းကိုအရင်ပြောရတယ်သွားရတဲ့လမ်းကိုတော့အဲ့မှာမင်းလမ်းနဲ့တွေ့တွေ့လိမ့်မယ်ညဘက်ကမလိုက်နဲ့ဘယ်ဘက်ကလိုက်ဟောအဲ့ဒါမျိုးပေါ့မလိုက်နဲ့ဆိုတာအရင်ပြောလမ်းညွန့်တဲ့လူတွေရဲ့ထုံးစံအဲ့ဒီလိုလမ်းညွန့်လိုက်တဲ့အခါမှာတချို့ကပြောင်းပြန်ပြန်သွားတယ်အဲ့လမ်းညောင်းတိုင်းမသွားဘဲနဲ့ပြောင်းပြန်ပြန်သွားတယ်အဲ့ဒီလူဟာရောက်ပါမလားအေးနောက်တယောက်ကတော့မင်းလန်းညွန့်တဲ့အတိုင်းသွားတယ်။သူကတော့ရာဇဂျုံမြို့ရှော့ရှော့ဦးရောက်သွားတယ်။မရောက်တဲ့လူရောက်တဲ့လူနှစ်ခုရှိတယ်။ဒီနေရာမှာမင်းစဉ်းစားကြည့်ဘာချောင်လဲ။ရာဇဂျုံမြို့ကြီးလည်းရှိတယ်။ရာဇဂျုံမြို့သွားတဲ့လမ်းလည်းရှိတယ်။မင်းလိုကောင်းကောင်းလန်းညွန့်တဲ့လူလည်းရှိတယ်။ဘာဖြစ်လို့ဟိုတယောက်ကရောက်ပြီးတော့ဟိုတယောက်ကဘာလို့မရောက်တာတော့။ညွန့်တဲ့လမ်းမသွားဘူးသုံးဖို့နောက်ပြန်သွားတယ်။အဲ့လိုကမရောက်ဘူး။ဟုတ်တော့ရောက်သွားအဲ့တော့သူကဘာဖြေတော့ဆိုအရှင်ဂေါတမကလည်းကျွန်ုပ်ကလမ်းညွန့်တဲ့လူသားဖြစ်တယ်တဲ့ကျွန်ုပ်ပြောတဲ့အတိုင်းမသွားရင်ဘယ်ရောက်ပါမလို့နဲ့နော်အေးအဲ့ဒီတိုင်ပေါ့နိဗ္ဗာန်ဆိုတာလည်းရှိတယ်နိဗ္ဗာန်သွားတဲ့လမ်းဆိုတာလည်းရှိတယ်ငါလည်းရှိနေတယ်လမ်းညွန့်တဲ့ပုဂ္ဂိုလ်ရှိနေတယ်ငါလမ်းညွန့်တဲ့အတိုင်းမသွားရင်ဘယ်ရောက်မလဲငါလမ်းညွန့်တဲ့အတိုင်းသွားမှရောက်မှာပေါ့လို့ဆက်ပြားဖြေတယ်အဲ့ဒီဥမာနဲ့ပြောအဲ့ဒီမှာပုံနာရက်သောပေါက်သွားပြီတော့ရှင်ဂေါတမတဲ့လောကသာပုဂ္ဂိုလ်မျိုးမျိုးရှိတယ်ဘုန်းကြီးဝတ်လာတဲ့ပုဂ္ဂိုလ်တွေကမျိုးမျိုးရှိတယ်တချို့ကအတ္တတာရှုံချီခြင်းမရှိဘူးရှုံချီပြီးတော့ဝတ်ထားတာမဟုတ်ဘူးသာသနာအလုပ်တွေပေါ်မှာရှုံချီပြီးတော့နိဗ္ဗာန်ကိုဆုံးဖြတ်ယုံကြည်တဲ့စိတ်နဲ့ဝတ်ထားမှာဘူးတဲ့အတ္တတာယုံကြည်ချက်မရှိကြဘူးစီဝိကတ်တာအတ္တမွေးဝမ်းဆောင်ချောင်းမှုအစားချောင်းလို့ဘုန်းကြီးဝတ်လာတယ်နတ္တတာကရသမနာဂာရိယမဖြစ်တာတကယ်ယုံကြည်လို့ဘုန်းကြီးဝတ်တာမဟုတ်ဘူးတဲ့နော်ယုံကြည်လို့ဘုန်းကြီးတထာစိတ်တက်ကလည်းမယိုးဖြောင်းဘူးမယဝိနောလက်စားတတ်တယ်ကိတ္တပိနောခောက်ချစ်ကြတယ်ဥဋ္ဌတာစိတ်ကလည်းတည်ငြိမ်မှုမရှိဘူးအုံနလားမနာဤတစ်ခွဲသားနဲ့နေကြတယ်စပလပေါ်ချော့နေကြတယ်မုခရာနှုတ်ချမ်းနေစကားပြောချမ်းနေခေါင်းနှုတ်ကိုမထိန်ဘူးဝိကိဏဝါစာနော်ဖယံဘရပြောတတ်တယ်အိန္ဒြိယေသူအကုဒ္ဒတ္တွာရာအိန္ဒြိဥမထိန်သိမ့်မှု
wasani amadinyu no sasa ne patabiro di binya mshiu sagriya nanu yota no chat dechwa biro choza mu mshiu tamini na beka ono yandia ne patabiro kim saifu teka yasa na deva karwa kujen teka ne patabiro ali ne matabu pahulika no pisila leba bon lode tatalika. เจียนแม่เตียวช่อๆบ่บ่นี่เด้บ่บ่ย่อๆนี่เด้อุกกมณีบ่วินกมาเปรอบเพิ่นสิกันไปมาไล่หน้าบ่บ่หลุดผู้ช่องๆนี่เด้เนาะบ่วิเวเกนิกิตตุราลุลุลละละเนี่ยยันเตียอัธรพุสุเรไกษะฤามาตูอ่ะลงว่าจุซาอัธรมุบ่สิกุติตาปิ้นเนี่ยหีนาวิริยะจุซาอัธรมุลงว่าบ่สิมุฑะตะดีเนาะ ตะดีแลไม่ရှိဘူးอัตตังสานะปัญญาสุวิลาวีอัตวาหิตาตะบาริแลไม่ရှိဘူးวิปันตะสิทธาสิทธิ์ก็แลเวโหยောက်ไล่ติยောက်ไล่เนี่ยติญญ์หมู่ไม่ရှိဘူးทุบปัญญาอติปัญญาแลไม่ရှိเอลัมมิเอลัมมุขะอထုံท้ายสึกาပြောရင်လဲမမှန်မကန်นี่ပြောကြတယ်အဲ့ဒီလို အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေနဲ့ရှင်ဂေါရမဟာပေါင်းသင်းဆက်ဆံမှုမပြုတ်ဘူးဆိုတာထင်ရှားတယ်ပေါ့ဆိုလိုတာကတော့အရေးချင်းမရှိတဲ့ပုဂ္ဂိုလ်တွေကိုမြတ်စွာဘုရားထည့်မှတ်ဖို့ပြောတယ်နော်ရှေးပန်းတ်တွေကုလပုတ်တာတချို့မြေကောင်းသားတွေကတတ်တာယုံကြည်ခြင်းရှိကြတယ်ယုံကြည်ပြီးတော့ဘာဖြစ်စိတ်တာရံဖြစ်လာကြတယ်အတ္တထာကောက်ချင်းမှုမရှိကြဘူး အမယဝိနောမလဲစားဘူးအခိတပိနောဟိုစင်လဲမှုတွေမရှိကြဘူးအနုဒတာစိတ်တတိငိညရဲအနုလပါဏမရှိကြဘူးအစပလာကိုကိုတတတာနဲ့မနေကြဘူးအမှုခရာနှုတ်ကပယံပရာနှုတ်ချမ်းမှုမရှိကြဘူးအဝိကိဏဝါစာ ဘုရားဗရာစကားပြောတာမရှိဘူးအိန္ဒိရိယတုကုတ္တရဝရတာအိန္ဒိရိယတွေပေါ်မှာထိန်းသိမ်းစောင့်ကြောက်ကြတယ်ဘောဇနိမတ္တညုတာအစာစာနဲ့ပတ်သက်ပြီးတော့အသိပညာရှိကြတယ်စာရိယအနုယုတ်တာနိုးချတက်ကြွစာကမ္မထံတရားအထောက်ကြတယ်တာမင်းကြီးပြိခါမှာရှမ်းဘောဟာယံဖြစ်ရခြင်းအကျိုးပေါ်မှာအမြဲတမ်းမျှော်လင့်ပြီးတော့နေကြတယ်သိခါရတိဗ္ဗကတော့ကိုကျင့်ရမယ်အကျင့်တရားပေါ်မှာအလေးနဲ့ထားကြတယ် နာဘာဟုတ်ဒီကပစ္စည်းလေးပါပေါ်မြအောင်ဘယ်တော့မှမလုပ်ဘူးနာတတလိကရှော့ရှော့ပေါ်ပေါ်စီကံဥပဒေကိုရော့ရော့ရဲ့မလုပ်ဘူးဥက္ကမဏိနိခိတထုရာသာပေါ်ပေါ်ရော့နေတဲ့ပေါ်မှာလုံးဝခင်မဆိုင်ဘူးနော်ဘဝိဝေကေပုံဝင်ကမှာကင်းကွာလွတ်လပ်တဲ့တိတ်ဆိတ်ငြိမ်သက်မှုပေါ်မှာကြိုးစားအထောက်မှုရှိကြတယ်အရတဝီရိယဝီရိယထက်တန်ကြတယ်ပဟိတတ္တ နိဗ္ဗာန်ကိုဆင်လွတ်တာပြီအသက်နဲ့ခန္ဓာကိုမငဲ့ဘဲနဲ့နိဗ္ဗာန်ကိုဥတီကျထားကြတယ်ဥပတ္ထိတသတိနောသတိမြဲကြတယ်သမ္ပဇာနာအစဉ္ဉေတုံတရားရှိတယ်တမဟိတာဧကယစိတ်တာစိတ်တည်ငြိမ်မှုတွေရှိကြတယ်ပညာဝန်တော်အသိပညာရှိကြတယ်အနေလမှုခါထုံထုံအာအာကြီးတွေမဟုတ်ကြဘူးတဲ့အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေနဲ့ရှင်ဂေါရမကအတူနေတာကိုပြောတယ်ဆိုပြီးတော့ အဲ့တင်ချာဆရာကြီးကရှောက်တယ်အရှင်ဂေါရမဥပမာမယ်အမြင့်နန္တာတွေထဲမှာကရမက်အမြင့်ဟာအကောင်းဆုံးဖြစ်တယ်နော်အမြင့်နန္တာတွေထဲမှာကရမက်ရဲ့အမြင့်ရဲ့အနအကောင်းဆုံးပဲအနှစ်အယတာတွေထဲမှာစန္ဒဂုလောဟိတစန္ဒဂုနီရဲ့အနှစ်အနဟာအကောင်းဆုံးပဲအပွင့်ကဖြစ်တဲ့အနတ်နေထဲမှာတဲ့မြတ်လေးပါးနတ်ကအကောင်းဆုံးပဲတဲ့ အဲ့ဒါလိုပဲတဲ့ဒီကနေ့ခေတ်ပေါ်တရားတွေထဲမှာအရှင်ဂေါရမရဲ့ဆုံးမဟာကောင်းဆုံးပဲအတူတူပြောတာနော်ရှင်ဂေါရမရဲ့ဆုံးမဟာကောင်းဆုံးပဲဆိုပြီးတော့အဘိက္ခန္တံဘောဂေါရမအဘိက္ခန္တံဘောဂေါရမရှင်ဂေါရမရှင်ဂေါရမရှင်းပြတာနှစ်သက်ခြင်းနဲ့ဆရာကောင်းလာပါတယ်တဲ့ရှင်ဂေါရမရှင်းပြတာဟာမှောက်ထားတဲ့အရာကိုလမ်းလိုက်သလိုဖုံးကွယ်ထားတဲ့အရာကိုဖွင့်ပြလိုက်သလို လမ်းမနေတဲ့ပုဂ္ဂိုလ်ကိုလမ်းညွှန်လိုက်သလိုအမောင်ထဲမှာစီမီထွန်းပေးလိုက်သလို
အကုန်လုံးရှင်းကနေလင်းကနေဖြစ်သွားလို့အရှင်ကောရမဟာဒီတိုင်းပဲရှင်ကောရမဟာရှင်းရှင်းလင်းလင်းဖြစ်အောင်တဲ့တရားကိုရှင်းပြခဲ့ပါတယ်ဒါကြောင့်အကျွန်ုပ်ကရှင်ကောရမကိုတရားတန်ခါနဲ့အတူတူကရှင်ကောရမကိုစိတ်ကပ်ပါတယ်ဒီနေ့ကစပြီးရှင်ကောရမရဲ့ဥပဒကဖြစ်အတိမပြုတော်မူပါလို့ဒီသုတ္တမအဲ့ဒါနဲ့ ဆုံးသက်ထားတာဖြစ်တယ်เนาะအဲ့တော့ဒီသုတ္တမမှာမသားစရာကောင်းတာတော့သူမေလို့မြတ်စွာဘုရားဖြေတာပဲဘုရားဘာသာတွေရဲ့လမ်းစဉ်ရဟန်းဘုရားရောက်ရှိလာပြီဆိုရင်ဒီလမ်းစဉ်နဲ့သွားတာဘသူပဲဖြစ်ဖြစ်ဒီလမ်းစဉ်နဲ့သွားတာပဲเนาะအဲ့ဒီလမ်းကြောင်းကြီးဟာတိတိကျကျတိတိကျကျရှိတယ်အဲ့တိတိကျကျရှိတဲ့လမ်းကြောင်းတိုင်းလိုင်းနာကျင့်သုံးရမှာဖြစ်တယ်ဆိုတာဒီသုတ္တမရှင်းရှင်းကြီး ဖော်ပြထားတာဖြစ်လို့တရားချက်ကိုသူတော်စင်ပရိသတ်အပေါင်းတို့မြတ်ဗုဒ္ဓရဲ့လမ်းစဉ်ကျင့်စဉ်တွေဟာအထင်ရှားရှိနေသည့်အတွက်ကြောင့်ထို့ရွေ့လမ်းဆုံးဘန်းနိုင်ဖြစ်တဲ့နိဗ္ဗာန်ကိုသွားကျင်နေဆိုရင်ဒီလမ်းကြောင်းအတိုင်းမလွဲမသွေလိုက်နာကျင့်သုံးကြရမှာဖြစ်တယ်လို့ကိုယ်စီကိုယ်စီမှတ်သားယူကြိုးစားအထောက်နိုင်ကြပါစေကုန်သတည်း ရှိသက်ချာအရှင်ဖရာဖရာတို့ဤတော်တို့သည်ဓမ္မအသိဉာဏ်ရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ရရှိစေရန်ရှိသင်ကြလျှင်ဓမ္မတည်းရှင်ရင်ခြင်းပါ ပြုလို့ကြ၍အဝတ္တဒါနဓမ္မဒါနတရားအလှူတော်ကိုပေးလို့ကြပါကုန်၏တရားတော်မြတ်ကိုယုတ်တိလေးမြတ်စွာမမတ်သာသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကို တတဝဝုထုအစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုတ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံဖြစ်ပါစေသတည်းဤကောင်းမှု၏ ဖို့ဘာကကိုအမိအဖာအဖို့ဖာဆွေမျိုးညာတိတို့အားကုသိုလ်အမြဝေငှပါကုန်၏သာသနာတော်ဆောင်နှံလောကဆောင်နှံတို့အားကုသိုလ်အမြဝေငှပါကုန်၏32ပုံကျင့်ဤကုန်သော လုံးစုံများစွာတတ္တဝါတို့သည်ကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း ဓမ္မမိတ်ဆွေတို့ရောကပေါင်းပေါင်းတို့ခင်ဗျာကျေးဇူးတော်ရှင်ပါမောက္ခကျောင်းဆရာတော်ဖရာကြီးအွန်လိုင်းအထူးတရားပွဲများကိုခိတ္တခဏနားမိဖြစ်ပါသည်ပြန်လည်ဟောကြားမိရအားဓမ္မမိတ်ဆွေအပေါင်းတို့သိရှိနိုင်ရန်အတွက်ပြန်လည်ကြေညာပေးမိဖြစ်ပါသောကြောင့်နိဗ္ဗာန်ကျိုးမျှော်၏